သမီးနာမည်ကအေးဝင်းသူဖြစ်ပါတယ်။သမီးက AML သိကင်စာယောဂကိုခံစားနေရတဲ့ဝေဒနာရှင်ဖြစ်ပါတယ်။သမီးအသက်17နှစ်ကျော်မှယောဂဆက်ဖြစ်ခဲ့ရပြီဖြစ်ပါတယ်။ယောဂကဘလို့ဖြစ်လဲစတီးရောဆိုရင်အမေရောအေးရတော်တော်လန့်ခဲ့ရပါတော့။သမီးလည်းအစသမီးဘာယောဂဖြစ်တယ်ဆိုတော့အေးကမပြောပြပါဘူး။ရိုးရိုးသွေးယောဂလိုပဲထင်ခဲ့ရပါတော့။အဲတော့စိတ်ဓာတ်လည်းမကြခဲ့ဘူး။ရိုးရိုးသွေးယောဂပဲဆိုတော့ချိန်တိုင်းသူကသူပြောင်းမှာပဲဆိုပြီးတော့စိတ်ဓာတ်မကြခဲ့ဘူးပါတော့။သမီးစေကူတာ9လနဲ့ပြီးသွားပါတယ်။အခုဒီအခုနဲ့ဆိုရင်တော့စေကူပြီးရကတနည်းနဲ့၄လရှိသွားပြီပေါ့နော်။အခုသမီးဒီယောဂစေကူနေလူတွေဟောမှာကျင်တာအဲ့တော့ဆီယမားကြီးပြောတဲ့စကားကိုပေါ့နော်။နားထောင်မှာဆီယမားကြီးလောက်ခိုင်းတဲ့အတိုင်းလုပ်ပါ။စိတ်ရှိရှိနဲ့ပူပေါ့နော်။မကြခင်ပျောက်သွားမှာပါ fighting မင်္ဂလာပါရှင်။ကျမနာမည်တော်စနာမှုဖြစ်ပါတယ်။ကျမသားလေးနာမည်တော့မောင်ထက်ဝရင်ဖြစ်ပါတယ်။ကျမကဒါလေးနဲ့ယောဂကတော့ဗရင်းကျူမှာဖြစ်ပါတယ်။ဥကောင်းအကျိတ်ပေါ့ရှင်။ဒါပေမဲ့ကျမတို့ကတော့စဖြစ်တဲ့ဘုံကတော့ဒါလေး17နှစ်မှာ17နှစ်မှာစဖြစ်တာပါ။ဒါပေမဲ့ကျမတို့စဖြစ်ဖြစ်ချင်းမြောက်ကလာဇေယုံရင်သွားပါတယ်။ဒါပေမဲ့မြောက်ကလာဇေယုံကမျိုးတော့ဒီဥကောင်းကျိတ်ကိုလုံးစစ်ဆေးတဲ့အချိန်မှာဥကောင်းကျိတ်ဗရင်းကျူမှာဖြစ်သွားတဲ့အတွက်ဟဲလင်ဇေယုံပြောင်းရပါတယ်။ဟဲလင်ဇေယုံရောက်ခဲ့တဲ့အချိန်မှာစပြီးတော့ကျမဒါလေးရာဈေး5ချိန်သွင်းရပါတယ်။အားကျင့်သွင်းတဲ့အချိန်မှာကျမတို့မှာအခက်အခဲလေးတွေမျိုးမျိုးတော့ရှိတာပေါ့နော်။ဒါပေမဲ့ဆရာမကလည်းပြောပါလေအားမလျှော့နဲ့ပေါ့။အားတင်းတာပေါ့။ဒါလေးကယောဂဖြစ်မယ်။ကျမဒါလေးကတော့ကျမယောဂကြည့်ပြီးတော့စိတ်စင်းရတာပေါ့ရှင်။ဒါပေမဲ့ဘာမဲ့ဆရာမတွေအားပေးမှုကြောင့်ကျမတို့အဆင်ပြေခဲ့ရပါတယ်။ကျမဒါလေးဆေးရုံဆေးစသွင်းတဲ့အချိန်မှာစပြီးတော့ဆေးသွင်းတဲ့အချိန်မှာအန်နေယောဂဖျားကြီးတယ်တက်တယ်အမျိုးမျိုးဖြစ်တဲ့အချိန်မှာဒါပေမဲ့ဆရာမကြီးကမလျှော့နဲ့အားတင်းတာဆရာမတို့အနေနဲ့အကုန်လုံးကိုဈေးကိုမျိုးမျိုးလုပ်ပေးမယ်ဆိုတဲ့အချင်းအားပေးစကားမှုနဲ့ကျမတို့အားတင်းထားခဲ့ရပါတယ်။ဒါမှမဟုတ်ခုဆိုရင်ကျမသားလေးဈေးလည်းပြီးွားပါပြီ။ဈေးလည်းဈေး၅ချိန်လည်းတွင်းပြီးွားပြီ။ဥကောင်းအချိန်မှဥကောင်းပြောမယ်ဆိုရင်ဓာတ်လည်းกินရပါတယ်။အကုန်လုံးဈေးတွေပါလေဈေးတောက်ဈေးရအစားအခုချိန်ကြီးဘာမှမရှိတော့ပါဘူး။ဒါမှမဟုတ်ပြောမယ်ဆိုရင်တော့ကျမတို့အခက်အခဲအနေနဲ့ကတော့သားလေးစဖြစ်တဲ့အစီအနဲ့အစားပြီးတော့ကုံလုံးပန်ဖို့ကုံလုံးလူရှိအင်အားအကုန်လုံးပန်ပိုးနေတဲ့အချိန်မှာကျမတို့မှာနည်းနည်းပပခက်ခဲတော့ရှိတာပေါ့ရှင်။ဒါပေမဲ့ဆီအမားတွေတိုင်မင်းခါကြတော့မပူနဲ့သူတို့အကုန်လုံးအားကုံလုံးစင်ပြေအောင်လုပ်ပေးမယ်ဆိုတော့ဆီအမားတွေရဲ့အားပေးမှုကြောင့်ကျမတို့ခုချင်းနေကြီးရောက်ခဲ့ရတာပါ။ကျမသားလေးလူပေါ့နော်ဗရင်းကျူမှာခံစားနေတာကိစ္စဆောင်မှာကုနေတဲ့လူတွေလူနာတွေရှင်မမေတွေအတွက်တော့ပြောပြမယ်ဆိုရင်တော့ဖြစ်လာရင်မကြောက်နဲ့။ဆီအမားတွေနဲ့တိုင်မင်းဆရာမရအကုန်လုံးဆရာမရလမ်းညွှန်မှုနဲ့အကုန်လုံးလိုက်နိုင်ခဲ့ခင်ကျမသားလေးတို့ကောင်းအောင်မယ်ဆိုတဲ့အကြောင်းကျွန်မပြောချင်ပါတယ်ရှင့်ကျေးဇူးတင်ပါတယ်ဟုတ်ကဲ့မင်္ဂလာပါကျမနာမည်ကတိရလိုင်ပါဒါလေးကမောခန့်ပါတက်က3နှစ်ကျော်ပါပြီခွဲပါပြီဒါလေးဘိုက်မှာအသေးမှာစဖြစ်တာပါယောဂအကျိတ်ကင်စားလို့ဆရာမကြီးတွေပြောပါတယ်ဒီမှာဆေးသွင်းတာ6ချိန်ပါအဲ့ချိန်မှာဘေးကကိုယ်ထက်အရင်ဖြစ်တဲ့ကလေးတွေကလည်းပြောပါတယ်ဒီမိဘတွေကဘာမှမစိုးရိမ်ပါနဲ့တဲ့ဒါလေးအချိန်မှာခဏခဏလည်းဖျားပါတယ်ဆေးလာသွင်းနေတဲ့အချိန်မှာပဲသူအဲ့လိုဖျားတာတွေပဲဖြစ်တော့6ချိန်ဆေး6ချိန်လွှဲရပါတယ်ကျန်တာအခက်ခဲတွေကတော့ငွေကြေးခက်ခဲရတော့နည်းနည်းပါးပါးတော့ရှိခဲ့ပါတယ်အန္တရာယ်လေးတွေဖျားတာလေးတွေဖြစ်ပါတယ်ပြီးတော့ဒီမှာအဲ့လိုဆေးသွင်းတဲ့အချိန်မှာကျန်တာတော့ဘာမှခက်ခဲမရှိပါဘူးအဲ့လိုမျိုးပေါ့လာသွားတာတွေခက်ခဲပါတယ်ဆရာမကြီးတွေလည်းအားပေးစကားတွေပြီးတော့ပြောပါတယ်ဘလိုမျိုးကြော်ပြနိုင်လဲဆိုတော့ဘလိုပြောရမလဲကလေးကိုဆေးအဲ့လိုမျိုးတွေလာသွင်းနေတဲ့အချိန်မှာပဲအစာအသောက်တွေလည်းရှောင်ရပါတယ်ဒါလေးကိုဒီလိုမျိုးမတဲ့တာတွေမကြွေးရပါဘူးအချိန်ကတစ်နှစ်ခွဲလောက်ကြာပါတယ်ဒါလေးကအခုဆိုရင်ဆေး6ချိန်သွင်းပါတယ်ဆရာမကြီးတွေဆရာကြီးတွေလည်းကျေးဇူးတင်ပါတယ်ဒါလေးလည်းအခုဆိုတော်တော်လေးပြန်ကောင်းသွားပါပြီအခုဆိုရင်လာချိန်တွေ၄လချိန်၅လချိန်တွေဖြစ်သွားပါပြီမင်္ဂလာပါဒါနဲ့မင်းကတော့ထွက်မြက်လင်းဖြစ်ပါတယ်ဒါကတော့အယူကင်စာကိုခံစားနေရတဲ့ဝိညာဉ်ရှင်တူဖြစ်ပါတယ်။ဒါ12နှစ်မှဒီယောဂကို12နှစ်နဲ့3လမှစသပြီးပါတယ်။စသပြီးခြင်းပဲဆေးရုံလာခဲ့ပါတယ်။ဆေးရုံကဓာတ်မှန်လေး CT ရိုက်ပြီးတော့အသားသား3လပိုင်းမှာဆေးရုံတက်ပြီးသားသားယူခဲ့ပါတယ်။အသားသားအဖေကအယူကင်စာလို့သိပြီးနောက်ဆေးဆက်သွင်းရပါတယ်။ဆေးက17ချိန်စုပေါင်းတွင်းရပါတယ်။ဆေး6ချိန်သွင်းပြီးနောက်ပိုင်းမှာသားရဲ့လက်ကို6လပိုင်း14ရက်နေ့မှာဖြုတ်ခဲ့ရပါတယ်။ပြီးတော့ဆေး12ချိန်ဆက်သွင်းပြီးတော့
ตาอกูลาจิงนี่เลยย่านี่บาบีเสียตัวจริงมาตาแอนนารีกาวมูการีภาษาเปียดารีชี้เก็บมาเลยอกูตาเสียเสียงเนี่ยว่าสิตาจังมันจะกับบ่าวอกูกาวมาหรอตาลาจิงนี่ยารว่าตาจังเนี่ยตันี่ยาบาร์เลยตาลุงจ่อกับแขนซ้ายนี่ยาลุยอาลุงกูเลยอะไรเสียมาเรียนหัวใจเนี่ยเยอะใช่ไหมแม่ลาบีว่ากูตาบุเลยเปียวจริงมาเลย ดีโอกาดีโอกาเอาเสียชีวิตเนี่ยเยอะใช่ไหมแม่เนี่ยกูตามมาส่วนอารมณ์เปียกเงินได้ไหมเปียกจริงมาชีสุดมาเมื่อลาบาชีจิมันเมียรู้มาตุ้งจากใครเปียกบาร์ชีจิมันตาลีนมาลาเรามาดีอยู่เปียกบาร์ชีตัวตาการลินนี่เนี่ยลีลาชีบาร์ชีตัวยอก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 าการลินนี่เนี
ပြနေတယ်တန်လာမှာကလေးဆောင်ဝင်ရလို့ညလုံးကင်စားဆိုပြီးပြောတဲ့ချိန်မှာတေချာဆေးဆေးမှာဒီဆေးကိုရောက်လာခဲ့ပါတယ်ရှင်သူကတန်9လမှာဆေးစသွင်းနေပါတယ်ရှင်ဆေးကတော့6ချိန်သွင်းခဲ့ရပါတယ်ဆေးပထမ3ချိန်သွင်းပြီးတော့ကလေးဆောင်နဲ့ပြန်ပြတော့မျိုးစိကိုလေးစားပြခဲ့ပါတယ်ရှင်ပထမသူကညလုံးကိုတစ်ဖက်ထုတ်အောင်ပဲပြောတယ်နောက်ပိုင်းကျတော့ဆေးသွင်းနေနေနဲ့တက်တာလာအချိန်ကနည်းနည်းချက်
ဆရာနောက်ဆုံး2020မှာပဲ6ကျင်းလုံးအောင်မြင်စွာသွင်းလို့ပြီးသွားခဲ့ပါတယ်ရှင်အခုကတော့ကလေးကတက်လေးနှစ်နဲ့လေးလရှိပါပြီရှင်ဒီကဆရာမတွေလည်းကောင်းကောင်းကြည့်ပေးပါတယ်ရှင်စွာသွင်းတဲ့ချိန်မှာလည်းကလေးကစားတော့တွေပါတယ်ကျွေးတဲ့ချိန်မှာလည်းနည်းနည်းတော့ဒုက္ခရောက်ပါတယ်ရှင်ပြူရာအန္တရာယ်ဖြစ်ခဲ့ပါတယ်ရှင်အဲ့ဒါတွေကိုလုံးကျမတို့ကလည်းမိခင်တယောက်ဆိုတော့ကိုကလေးကောင်းဖို့အတွက်ပဲဆိုပြီးတော့ကိုကအဲ့ဒီဒုက္ခလေးတော့လည်းနဲ့ရှိပါလေချင်းတရားဆရာဆရာမတွေအကုန်လုံးလည်းကျေးဇူးတင်ပါလေချင်းကလေးကိုကြည့်ပေးတဲ့ချိန်မှာလည်းကောင်းဖို့ဆိုကြည့်ပေးခဲ့တယ်နောက်ဆုံးမှတော့အောင်မြင်စွာနဲ့စိတ်ကိုသွင်းလို့ပြီးတော့အောင်မြင်တဲ့ကုသမှုကိုရခဲ့ပါလေချင်းမင်္ဂလာပါရှင်ဒီမှာတော့ဒါလစွန့်ထက်ရန်ရဲ့အမေပါဒါအခုဆိုရင်16နှစ်ရှိသွားပါပြီဒါ6နှစ်အရွယ်မှာယောဂစဖြစ်ပါလေချင်းဒီမကောင်းဖြစ်တာအနေစတာပေါ့နော်အဲ့မှာဒီစိတ်ကိုမှလာပြီးတော့ချစ်စီတွေဖောက်ပြီးတော့ဆေးစပြီးတော့ကုသမှုခံရပါတယ်ဆေး6တိမ်သွင်းပြီးတော့ဆေးကုသခဲ့ရပါတယ်ဆေးကုသနေတဲ့အချိန်မှာလည်းဒါကနေတိုင်းမကောင်းဖြစ်တာတွေဖျားတာတွေအန္တရာယ်တွေရှိခဲ့ပါတယ်ဆေးအုံမှာလည်းဆက်ဆက်ရအကုန်လုံးဆရာမတွေရဲ့ကုညီဆောက်ရှောက်မှုနဲ့ကုသပေးမှုကြောင့်ဒါအခုချိန်ဆိုရင်တော်တော်ကျန်းမာနေပါပြီဆေးကုသနေတဲ့အချိန်မှာလည်းဒီဆေးအုံမှာဆက်ဆက်ရအကုန်လုံးပတ်မှုကုညီပါတယ်ငွေကြေးရအစားလည်းဆေးအုံမှာအစားအစရာမရှိတဲ့လူတွေအတွက်လည်းအကုန်လုံးကူညီပေးတယ်ပေါ့နော်စေကူတာတဲ့အချိန်မှာလည်းအောင်မြင်စွာနဲ့ကူတာနိုင်မှုအတွက်ကလည်းမိဘတွေအတွက်လည်းမိဘတွေကလည်းအရေးကြီးပါတယ်စသရအကုန်လုံးနောက်ဆရာဝန်တွေကူတာတဲ့အတိုင်းလိုင်းနာပြီးတော့ဟိုလိုင်းနာဆောင်ရွက်ပေးမယ်ဆိုလို့ရှိရင်ကလေးတွေကကျန်းမာပါတယ်ရှင်အဲ့လိုမျိုးကူတာတဲ့အချိန်မှာလိုင်းနာဆောင်ရွက်ပေးလို့ရှိရင်ကလေးကအောင်မြင်နဲ့ကူတာလို့ရပဲဆိုတော့လေကျမတို့ကကိုတွေလက်တွေပေါ့နော်ကူတာခဲ့တာဖြစ်ပါတယ်ဆရာမတွေကအကုန်လုံးပြောရဲဆိုတဲ့အတိုင်းပေါ့နော်လိုင်းနာပြီးဆောင်ရွက်ပေးသင့်ပါတယ်အကျိုးဟိုမိပါတယ်ဆိုရင်ဟိုမကူတာပဲနဲ့ပြန်သွားတာလေးလည်းရှိပါတယ်အဲ့ဒါမျိုးဆိုလို့ရှိရင်တော့ကိုကလေးရဲ့ကျမကြီးတို့ကဟိုအောင်မြင်စွာကူတာနိုင်မှုမရှိပါဘူးဆရာမတွေအကုန်လုံးကလည်းလေဟိုကလေးတွေကိုစက်ကရရမှလေဟိုအပေးပြီးတော့အပေးဆောင်ရွက်ပြီးတော့ဟိုကုသပေးပါတယ်ငွေကြေးခက်ခဲလိုအပ်လို့ရှိရင်လည်းဈေးရောင်းနေပြီးတော့ဟိုကူညီပံ့ပိုးပေးတာလေးတွေရှိရယ်ဈေးမကူအချိန်မီဈေးလာပြီးတော့မချိတ်လို့ရှိရင်လည်းဖုန်းဆက်ပြီးတော့လည်းခေါ်ပေးတာလေးတွေလည်းရှိပါတယ်အကုန်လုံးကိုလေအပေးတဲ့အတွက်ကျမတို့အားရှိရယ်ပေါ့နော်ကုသတဲ့အချိန်မှာလည်းအရင်အားရှိရယ်ပါတယ်ရမရအောင်မြင်မြင်နဲ့ကုသပေးတဲ့အတွက်လည်းကုသအသက်7နှစ်ကျော်ပါပြီဈေးကုသပြီးသွားတာလေ7နှစ်လည်းကျော်ခဲ့ပါပြီအမြင်နဲ့လည်းဆရာမတွေကိုကျေးဇူးတင်နေပါတယ်ဒါအခုလိုကျမ်းမအောင်ကုသပေးတဲ့အတွက်လေဆေးရုံမှာဆရာရကုသပေးတဲ့အတွက်အရင်ကျေးဇူးတင်ပါတယ်လို့ပြောကြခြင်းပါတယ်ရှင်မင်္ဂလာပါကျမနာမည်ကဟိမာလင်းပါတမီးလေးနာမည်ကတူတူထိုက်ဆိုပါတမီးလေးကိုစပြီးတော့စတည်တဲ့အချိန်က2နှစ်ပါအခုတမီးလေးက6နှစ်ရှိပါပြီစားတည့်ရဲ့ချိန်ကအလုံးလေးကိုကင်မိတာပါအဲ့ဒါတပြတော့ကင်စာဆိုပြီးတော့တည်ရတာပါကင်စာဆိုပြီးအကျိတ်ကင်စာဆိုပြီးတည်ရတော့ဆရာမတွေကခွဲဖို့ဆေး၅ချိန်သွင်းနေပါတယ်၅ချိန်သွင်းပြီးတော့ခွဲလိုက်တဲ့အချိန်မှာကလေးကကြောက်ကကင်စာဖြစ်တဲ့ကြောက်ကတစ်ဆန်းထုတ်ထားပါတယ်တမီးလေးဖြစ်တဲ့အချိန်မှာကျမတို့အမျိုးစုံခံစားခဲ့ရပါတယ်တမီးလေးကလည်းဆေးသွင်းနေတဲ့အချိန်မှာဖျားတာတွေအန္တရာယ်တွေစိတ်မရှိတာတွေမျိုးစုံဖြစ်ခဲ့ပါတယ်အချိန်မှာဆရာမကြီးရေမိသားစုရဲ့ပတ်ဝန်းကျင်ရဲ့အားပေးမှုတွေနဲ့အများကြီးစူးစမ်းပြီးတော့အတင်းခဲ့ရပါတယ်
စာပြီးတော့တမိလေးအခုချိန်မှာတော့တနှစ်ခွဲမှာဆေးပြီးခဲ့ပါတယ်။ဆရာမတွေလည်းအများကြီးဆေးရုံဝင်ပြီးတော့ကုညီမှုတွေပေးခဲ့ပါတယ်။ဒီမှာတို့လည်းအခုချိန်မှာတော့ဆေးပြီးသွားတဲ့အချိန်မှာတမိလေးအများကြီးတက်တာပါပဲ။အခုဆိုလို့ရှိရင်ကျောင်းလည်းတက်နေရပါပြီ။စာပြီးတော့ခွဲဆေးတဲ့အချိန်မှာတော့တမိလေးနေမြပြန်ကောင်းပါမလား။တမန်တက်တာအောင်ဆိုတော့အများကြီးဆိုရင်ဒီဖြစ်ခဲ့ရပါတယ်။ကျန်စာဖြစ်တ
ဆရာကြီးရေဆရာမကြီးတော့အကုန်လုံးကျေးဇူးများကြီးတင်ပါတယ်အားလုံးပဲမင်္ဂလာပါရှင်သမီးနာမည်ကတော့နင်းနီးလိုင်လို့ခေါ်ပါတယ်သမီးဖြစ်နေရောကတော့တွေးခင်စာဖြစ်ပါတယ်မျိုးစားတော့ ALN ပါသမီးဒီမှာကုနေရ12နှစ်ရှိပါပြီစေးသွင်းတဲ့ကာလကတော့6နှစ်ဖြစ်ပြီးတော့ခုဆိုလို့ရှင်စေးနားလိုက်တာ6နှစ်ရှိပါပြီသမီးစဖြစ်တော့ဆိုလို့ရှင်နှာခေါင်းကနေပြီးတော့တွေးရအများကြီးကြတယ်အရန်ကြောက်တယ်အဲ့လိုကြီးသူများကြီးကလည်းပြောကြတယ်ဒီယောဂါမပြောင်းနိုင်ဘူးတဲ့ဒါပေမဲ့ဆရာမရဲ့အားပေးမှုကြောင့်အခုလိုမျိုးဖြစ်လာတယ်အခုလိုပြန်ကောင်းလာတယ်စေးလာသွင်းတဲ့အချိန်မှာလည်းငွေကြီးထောက်ပံ့မှုတွေပေးတယ်စေးရလည်းအဆအဆရရဆရာမရဲ့ထောက်ပံ့ပေးတယ်အခုဆိုလို့ရှင်သမီးကဆရာမရဲ့အားပေးမှုကြောင့်စီဝါရညင်နဲ့သူနာပြုအကူတင်တဲ့တက်ပြီးတော့ကန်တော်လေးစီကဲမှာလှုပ်လှုပ်နေပါရဲ့ရှင်အဲ့အတွက်ကြောင့်လည်းဆရာမရဲ့အကုန်လုံးတယောက်ချင်းချင်းတိုင်းအောင်ကျေးဇူးတင်ပါတယ်ဟုတ်ကဲ့မင်္ဂလာပါကျွန်မခေဒေါ်ခင်မိုးပါလင်းသက်ဖွေးရမိခင်ပါလင်းသက်မိုးကတနေ့နဲ့နှစ်လလောက်ကအဲ့ယောဂါဖြစ်လာတာပါသူကငယ်ငယ်တုန်းကအရင်ဝါးတဲ့ခါကျအဲ့ယောဂါဖြစ်တာမသိပါဘူးဘိုက်ကအရင်ပူလာတဲ့ခါကျတော့ဒီမှာလာပြတဲ့ခါကျတော့အဲ့မှာဘိတ်ချိန်မှာတဲ့အကြိုက်ချစ်ရတဲ့အဲ့လိုပြောတဲ့ခါကျတော့ကျမတို့ဒီမှာပြကြည့်ပါဆရာမကြီးကခွေးရမယ်တဲ့အကြိုက်ကင်စာလို့ပြောပါရဲ့အကြိုက်ကင်စာလို့ပြောတဲ့ခါကျတော့ကျမစိတ်မကောင်းလုံးဝစိတ်မကောင်းပါဘူးအဲ့နဲ့ဒီမှာပြတဲ့ခါကျဆေး9ကျင်းသွင်းရမယ်ဆိုတာ9ကျင်းသွင်းလို့လေအဲ့အကြိုက်ကမသေးပါဘူးကြည့်ပဲကြည်လာပါတဖြည်းဖြည်းကြည်လာတဲ့ခါကျတော့9ကျင်းကနေပြီး14ကျင်းကြည်သွင်းခဲ့ပါတယ်အဆုံးပဲမရတဲ့ခါကျတော့ဆရာမကြီးကခွေးပေးမယ်ဆိုပြီးတော့ပြောပါတယ်။အဲ့ခါကျတော့အလုံးကအရင်ကြည့်နေတဲ့ခါကျတော့ခွင့်မယ်ဆိုတော့ငါလည်းအချင်းကြီးကတိတ်မကောင်းဘူးပဲဆရာမကြီးက။သူကအသက်အန်ဂျင်နဲ့အရင်ဆိုရင်ရရဲ့။အဲ့ခါကျတော့မခွေးခင်ကြီးကကျွန်မလုံးဝစိတ်မကောင်းပါဘူး။အော်မနှက်ကြရင်တော့ကျွန်မသားလေးနဲ့မတွေ့ရတော့ဘူးလို့ကျွန်မထင်နေပါတယ်။ဒါပေမဲ့သူ့ရဲ့ကံကကလေးရဲ့ကံကြီးကအရင်ကောင်းပါတယ်။တွေ့ရပါတယ်မနေရရင်သူခွေးကခွေးစိတ်ကရာခိုင်နှုန်းအောင်မြင်ပါတယ်။ဘာလို့ကျွန်မအရင်ဝမ်းသာပါတယ်။ပြန်နောက်ဆေးပါတယ်တွင်းပြီးရတယ်နောက်ဆေးပြီးရအချိန်ကြီးအခုဆေးလေးပြီးသွားပါပြီအကုန်လုံးဘာမှမရှိတော့ပါဘူးအခုလာရှင်ကတလားဝတခါလာပြရပါတယ်ယောဂအချိန်ကြီးအကုန်လုံးကောင်းသွားပါပြီဆရာမကြီးလည်းကျေးဇူးတင်ပါတယ်ကျမနာမည်ကတော့မုတ်ပင်းဖြစ်ပါတယ်ကျမသားလေးကတော့ဝေဖုံးကျွယ်ဖြစ်ပါတယ်ကျမသားလေးကဟို right testicular tumor ကို cancer ကို survive လုပ်ခဲ့တဲ့ကလေးပါအဲကျမတို့ကကျမသားလေးအသက်6လမှာကင်ဆာယောဂါကိုစတင်သိရှိခဲ့ပြီးတော့စတင်ကုသခဲ့ပါတယ်အသက်တစ်နှစ်နဲ့4လမှာကင်ဆာဟိုကုသမှုဟိုဆေးသွင်းမှုပြီးဆုံးခဲ့ပါတယ်ပေါ့နော်ကျမတို့အခုကျမသားလေးနဲ့အဲဒီကင်ဆာကိုကုတဲ့အချိန်မှာဆေး6ကျင်းသွင်းခဲ့ရပါတယ်နောက်တစ်ခုကကြတော့ဟိုကူဆရာမကြီးနဲ့ပေါ့နော်ဟိုဆရာဆရာမကြီးရဲ့ညွှန်ကြားချက်နဲ့အတူအတူတူကြိုးစားပြီးတော့အခုဆိုရင်ကျွန်မသားလေးကဆိုရင်ဟိုကင်ဆာကိုကျော်ထွားနိုင်ခဲ့ပြီဖြစ်ပါတယ်အဲကျွန်မတို့ဒီပေါ့နော်မူတာနေစဉ်တခြားလုံးမှာဆိုရင်တော့အခက်အခဲလေးတွေတော့ရှိပါတယ်အဲကျွန်မတို့အဓိကအနေနဲ့ကတော့ကျွန်မတို့မိသားစုကလူနေတာဖြစ်တဲ့အတွက်ကြောင့်မလို့ကလေးကိုစိတ်ကူတာတဲ့အချိန်မှာအဲအိမ်မှာလည်းလူခွဲမရှိတဲ့အတွက်ကြောင့်မို့အခက်အခဲတွေအများကြီးရှိခဲ့တယ်ပေါ့နော်အဲကျမတို့လိုပဲတခြားဟိုမိသားစုတွေမှာလည်းဒီကင်ဆာယောဂါကုသတဲ့အချိန်မှာအခက်အခဲလေးတွေတော့ရှိမယ်ထင်ပါတယ်ဒီကင်ဆာဆိုတဲ့ဟာကိုကျမစသိခဲ့တဲ့အချိန်ကစပြီးတော့ကျမတားလေးမှာဒီယောဂါရှိပြီဆိုတော့ကျမသိတဲ့အချိန်မှာကျမအရင်ဝမ်းနေပြီးတော့ကျမတို့မှာစိတ်ပိုင်းဆိုင်ရာအရာကိုအရင်ခံစားခဲ့ရပါတယ်အဲဒါပေမဲ့ပေါ့နော်ဒါတွေအကုန်လုံးကိုကျမဟိုကျမရဲ့ဆရာဝန်ကြီးရဲ့လမ်းညွှန်မှုနဲ့အတူအဲဆရာဆရာမကြီးရဲ့ဒီကုသညွှန်ကြားပေးမှုတွေနဲ့အတူကျမတို့ကောင်းကောင်းအခုကြော်ဖြတ်နိုင်ခဲ့ပါတယ်ကျမတို့အရင်ကင်ဆာဖြစ်ဖူးတဲ့မိခင်နေကနေပြီးတော့ကျမကိုအားရပေးတယ်အားရပေးတယ်ဘလို့ကြော်လွှားရမယ်သူနဲ့ဟာတရားနဲ့တရားဖေးမှကြရဲပေါ့နော်အဲ့လိုမျိုးအနေနဲ့ကျမနောက်ပြီးဆုံးမှဆိုရင်တော့အခုနောက်ဆုံးမှဆိုရင်တော့ကျမသားလေးရဆိုရင်
检查我刚刚照片那个皮疤的先。检查完那些阿龙，检查有干嘛？你问一下吧。平常瑜伽不？露露呀，就是要讲那瑜伽，露天哪家办的？该露平常瑜伽，皮皮露天的。不带阿妹，你那里没去办的？平常瑜伽我们早家办的。大家瑜伽是蛮啥地地节嘛呗？大家哪来的家玩的？前面大妹孙女姑大伯家的也去办的。C firm, caring for well-being.